ပြီးခဲ့တဲ့6လတွင်အမျိုးမျိုးသောစီကံချိုးဖောက်မှုတွေကြောင့်ပုဂ္ဂလိကကျမ်းမာရေးဖွဲ့စည်း960ခုကိုစော်ရီကျမ်းမာရေးဝန်ကြီးဌာနကပေးပို့ခဲ့တယ်လို့နိုဝင်ဘာလ22ရက်နေ့ကအရှက်အဝါစတင်စာမှာဖော်ပြထားပါတယ်။စီကံချိုးဖောက်လို့ပေးပို့ဆုံးဖြတ်ချက်ချထားတဲ့ကျမ်းမာရေးဖွဲ့စည်း1500တုံးဆက်နှစ်ခုထဲမှာစေယုံလေးစေကံနေလဲပါဝင်ပါတယ်။ဖွဲ့စည်းချိုးဟာသူတို့ရဲ့လက်ရှိအနေထောက